ငါပါနန္နာဖလောမှာကြိုဆိုပါတယ်ဒီနေ့ကတော့နန္နာကတငယ်ချင်းနေနဲ့ထိတ်မှာဖြစ်ပါတယ်ဒီနေ့တငယ်ချင်းနေနဲ့ပဲသွားမယ်ဘာစားမယ်ဘာလုပ်မယ်ဆိုတော့စောင့်ကြည့်ပြီးပါအောင်နော် Point yang walau yang pionir, bye bye.